မိတ်တီလာမြို့နယ်မြင်းတော်ကန်ကျေးရွာအနီးတွင်စစ်ကောင်စီလေယာဉ်တစ်စီးပြတ်ကျသည့်နေရာကိုစစ်တပ်ဖြင့်ပိတ်ဆို့ပြီးဓာတ်ပုံရိုက်ခွင်းနှင့်ပြည်သူများဝင်ခွင့်မပြုဘဲတရဲအမောင်းချမန္တလေးတိုင်းမိတ်တီလာမြို့နယ်မြင်းတော်ကန်ကျေးရွာအနီးတွင်ယနေ့နံနက်ပိုင်းစစ်ကောင်စီလေယာဉ်တစ်စီးပြတ်ကျခဲ့ပြီးပြတ်ကျသည့်နေရာကိုစစ်တပ်များဖြင့်ပိတ်ဆို့ကာဓာတ်ပုံရိုက်ခွင်းပြည်သူများဝင်ခွင့်မပြုဘဲတရဲအမောင်းချခဲ့ကြောင်းဒေသပြည်သူများကရန်ကုန်ခေတ္တတရင်ဌာနထံသို့ပြောဆိုသည့်ယနေ့ဇွန်လ22ရက်နေ့နံနက်8နာရီဝန်းကျင်အချိန်မိတ်တီလာမြို့နယ်မြင်းတော်ကန်ရွာအနီးတွင်လေရင်ပြတ်ကျသွားခြင်းဖြစ်ပြီးလေရင်ပြတ်ကျမှုကိုအနီးနားကျေးရွာတချို့ကမြင်တွေ့လိုက်ရကြောင်းသိရှိရသည့်နံနက်8နာရီလောက်ကဖြစ်တာပါလေရင်ပြတ်ကျတဲ့အနာကတ်မရဘူးပုံလဲရိုက်မရဘူးမိတ်တီလာမြို့ကပတ်ပတ်လည်ကစစ်တပ်တွေကြီးဆိုတော့ပြတ်ကျတဲ့နေရာကိုမိနစ်ပိုင်းအတွင်းတပ်တွေတန်းရောက်တာဟုဒေသပြည်သူတဦးကပြောဆိုသည်ရန်ကုန်ခေတ္တအနေဖြင့်ယနေ့နံနက်ပိုင်းမိတ်တီလာမြို့နယ်မြင်းတော်ကန်ကျေးရွာအနီးတွင်ပြတ်ကျသွားသည့်စစ်ကောင်စီလေယာဉ်မျိုးစားနှင့်ပတ်သက်၍ဆက်လက်စုံစမ်းနေစေဖြစ်သည်